လာပါကျွန်တော်ဒီနေ့ note part 1 note စာအုပ်ကို note သင်ခန်းစာစာအုပ်နဲ့ကျွန်တော်တို့ခေါက်ကန်ကြီးကိုလေ့ကျင့်မယ်ကျွန်တော်တို့ခေါက်တီကိုနားကောင်းရ hearing ကိုလိုချင်တဲ့ပုံစံနဲ့တည်နိုင်အောင်လို့เนาะအဲ့ဒါဘာမှလေးချက် 4/4 timing C major key ဖြစ်ပါတယ် C major key family တွေကိုတည်အောင်လုပ်ထားမှာဖြစ်ပါတယ်ဒီကြည့်အောင် 1 2 3 4 1 2 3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  4 1 2 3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  1 2 3 4 1 2 3 4နော် C F G A minor 7ပါပါတယ်အားလုံးပဲကျေးဇူးတင်ပါတယ်